ညမပလက်ဖောင်းပြည်သက်များအားလုံးမင်္ဂလာပါရှင်တပတ်အတွင်းပြည်တွင်းမှာဖြစ်ပေါ်ခဲ့တဲ့စီးပွားရေးသတင်းတွေကတချို့ကိုစုစည်းတင်ဆက်ပေးပါရမယ်ဒီတပတ်အတွက်တင်ဆက်ပေးမှာကတော့ပြည်ရင်းရွှေဈေးကျပ်နှက်ဆက်နှစ်သိန်းကျော်လာပြီးစီးပွားရေးဈေးတင်များမှုလုပ်ငန်းရှင်တွေကိုပြောထားတယ်လို့ဆိုပေမယ့်ဈေးကွက်ထဲဈေးကြီးပေးဝင်နေရတဲ့ဆိုတဲ့သတင်းတွေပါဝင်အခြားစီးပွားရေးသတင်းတွေကိုတင်
ဒီနေ့ကစပြီးတော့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 
ကိုဗစ်ဖြစ်ပွားမှုကြာဆင်းလာလို့စီးပွားရေးပြန်လည်ဦးမော်စေဖို့အတွက်လက်ချက်ရံမုံငွေတွေကကြက်၄၀၀ဘီလီယံကိုတည်တံ့ရံမုံငွေတရက်ထူထောင်ပြီးတော့ထုတ်ချပေးမယ်လို့ဆိုပါတယ်။စိုက်ပျိုးရေးနဲ့မွေးမြူရေးကိုအခြေခံတဲ့ကုန်ထုတ်လုပ်ငန်းတွေဆက်မှုလက်မှုလုပ်ငန်းတွေထုတ်ကုန်တွေတိုးမြှင့်ထုတ်လုပ်နိုင်ပြီးလောကန်ခွင့်လန်းတွေဆောင်ရွက်ပေးနိုင်မယ်ပြည်တွင်းစီးပွားရေးလုပ်
ရှိတဲ့ဒေသတွေကိုဖြတ်ကျော်ဖို့ရန်ကြိုးပမ်းနေကြတဲ့ဒေသတွေကိုဖြတ်ကျော်ဖို့ရန်ကြိုးပမ်းနေကြတဲ့ဒေသတွေကိုဖြတ်ကျော်ဖို့ရန်ကြိုးပမ်းနေကြတဲ့ဒေသတွေကိုဖြတ်ကျော်ဖို့ရန်ကြိုးပမ်းနေကြတဲ့ဒေသတွေကိုဖြတ်ကျော်ဖို့ရန်ကြိုးပမ်းနေကြတဲ့ဒေသတွေကိုဖြတ်ကျော်ဖို့ရန်ကြိုးပမ်းနေကြတဲ့ဒေသတွေကိုဖြတ်ကျော်ဖို့ရန်ကြိုးပမ်းနေကြတဲ့ဒေသတွေကို
ေးတာမကနိုင်ငံခြားငွေနဲ့စီးပွားလက်နိုင်မှုတို့ကိုလည်းပြန်လည်ဆွေးနွေးခဲ့တယ်လို့ဆိုပါတယ်ပြည်တွင်းရွှေဈေးကွက်ထဲမှာအခောက်ရွှေတစ်ချပ်သားကို72သိန်းအထက်နဲ့ပဲရောင်းဝယ်လုပ်တော့တယ်လို့ရွှေဆိုင်နေစီကနေသိရပါတယ်ဇူလိုင်လ28ရက်မနက်ပိုင်းပြည်တွင်းရွှေဈေးကွက်မှာအခောက်ရွှေတစ်ချပ်သားကို72သိန်း5000ထက်မှာပဲရှိနေပြီးတော့15ဘေးရီကတော့73သိန်း5000ကျော်မှာရှိနေတယ်လို့ပြည်တွင်းရွှေဆိုင်နေစီကနေသိရပါတယ်လရှိမှာကမ္ဘာရွှေဈေးဟာကျဆင်းနေပြီမြေပြင်းရွှေဈေးနှုန်းကတော့ဒေါ်လာဈေးမြင့်တက်မှုနဲ့အတူရွှေဈေးပါလိုက်တက်နေပြီရန်ကုန်တိုင်းရွှေလုပ်ငန်းရှင်များအသင်းကထုတ်ပြန်နေအခောက်ရွှေတစ်ချပ်သားကို36,000ဈေးနဲ့အယောင်းဝယ်မလုပ်ကြတော့ပဲစိုင်ဈေးနဲ့သာကြိုက်ရောင်းကြိုက်ဝယ်အယောင်းဝယ်လုပ်နေကြတယ်လို့သိရပါဗျ။အခုလိုရွှေဈေးမြင့်တက်လာတာဟာပြင်ပဒေါ်လာပေါက်ဈေးနဲ့တွက်ပြီးတော့ဈေးကစားတာကြောင့်ဖြစ်တယ်လို့ရန်ကုန်တိုင်းရွှေလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးမျိုးမြင့်ကတော့ပြောကြားထားပါဗျ။ဈေးကွက်အတွင်းမှာဈေးဝါရီကိုဈေးတင်မြောင်းဖို့လုပ်ငန်းရှင်တွေကိုပြောထားတယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာတန်းနိုင်စိုးကပြောပါရယ်။ဈေးဝါနဲ့ပတ်သက်တဲ့ဟာတွေကိုကြိုတင်ဈေးတက်တာမျိုးမဟုတ်ပဲကိုဝယ်ထားတဲ့ဟာကိုရောင်းမဲ့ဟာနဲ့ပြည်သူလူထုကိုမှန်မှန်ကန်ကန်ပေါ့ဈေးဝါရီထိန်းချုပ်ပြီးတော့အများပြည်သူရရှိဖို့အတွက်ဆောင်ရွက်ဖို့လဲကျွန်တော်တို့တိုက်တွန်းပြောကြားနေတယ်ဆိုပြီးဇူလိုင်လ26ရက်နေ့ကစစ်ကောင်စီသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာပါ။ပြည်တွင်းမှာဒေါ်လာဈေးအဆမတန်မြင့်တက်လာမှုနဲ့အတူဈေးကွက်တွေစေဝါရီတင်သွင်းမှုခက်ခဲလာလို့ပြက်လက်မှုတွေဖြစ်ပေါ်နေတဲ့ဆိုပြီးအကြောင်းပြချက်မျိုးမျိုးနဲ့ဈေးနှုန်းတွေမြင့်တက်နေတာဖြစ်ပါတယ်။လက်ရှိမှာတော့စေဝါမျိုးစားလိုက်တစ်မျိုးကိုကျပ်900ကနေ1000ကျော်ထိမြင့်တက်နေရလို့သိရပါတယ်။ဟုတ်ကဲ့ပါရှင်။အခုတင်ဆက်ပေးခဲ့တာကတော့ဂျပန်တွင်ပြည်တွင်းမှာဖြစ်ပေါ်ခဲ့တဲ့စီးပွားရေးသတင်းတွေကတချို့ကိုစူးစီးတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။